ဒီနေ့မှာတော့ live provide ဆိုတဲ့ကလေးအားစေအခြေလေးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျမကတော့မဖွင့်ဖြူဝင်းမှာဆေးဝါးပညာရှင် pharmacist တဲ့ဦးဖြစ်ပါရှင်။ကလေးလေးလေးဆိုတာကဒီအသက်တစ်နှစ်ကနေပေါ့နော်ဆယ်နှစ်နှစ်အတွင်းမှာဆိုလို့ရှိရင်ဒီကြီးထွားဖွံ့ဖြိုးတဲ့အဆင့်မှာရှိတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီအချိန်မှာဆိုလို့ရှိရင်ရုပ်ပိုင်းဆိုင်ရာနဲ့မှတ်ဉာဏ်ပိုင်းဆိုင်ရာမှာကောင်းကောင်းဖွံ့ဖြိုးဖို့ရာအတွက်ကောင်းမွန်မျှတတယ်ပေါ့နော်။အာဟာရဓာတ်တွေရရှိနေစေဖို့ရာကအရန်ကိုအရေးကြီးပါတယ်။ไลฟ์โปรไฟล์มาဆိုလို့ရှိရင်ဒီကလေးငယ်တွေကိုပေါ့เนาะจำมาစေဖို့ရာเนကြီးထွားဖွံ့ဖြိုးဖို့ရာအတွက်ဒီမရှိမဖြစ်အရေးပါတယ်ပေါ့เนาะဗီတာမင်တွေသတ္ထုဓာတ်တွေပါဝင်ပါတယ်နောက်ပြီးဒီไลฟ์โปรไฟล์มาဆိုလို့ရှိရင်ไลซีนလဲပါတဲ့အတွက်ကြောင့်မလို့အစာစားခြင်းစိတ်ကိုမြင့်တက်စေတယ်ไลซีนဆိုတာကဒီခန္ဓာကိုယ်အတွက်ပေါ့เนาะမရှိမဖြစ်လိုအပ်တဲ့အဆင်ရှင်အမိုင်နိုအက်ဆစ်တစ်မျိုးဖြစ်တဲ့သူကဒီစွမ်းအင်တွေထုတ်လုပ်ဖို့ရာအတွက်လိုအပ်တဲ့ပေါ့เนาะဒီ fatty acid တွေကိုတည်ပို့ပေးဖို့ရာမှာလဲသူကအရေးပါပါတယ်။အဲနောက်ပြီးလိုင်စင်ကလေဒီဥတွင်းမှာကယ်ဆီယမ်စုပ်ယူမှုကိုလည်းအားပေးတယ်။ဒီဗိုက်တာမင်စီနဲ့အတူတူတွဲပြီးရောပေါ့နော်ကောလာဂျင်ထုတ်လုပ်မှုကိုလည်းအကူအညီပေးတယ်။အဲဒါကြောင့်မလို့ပေါ့နော်ဒီကယ်ဆီယမ်ပမာဏမြင့်မားတာတို့ဒီကောလာဂျင်တွေဖြစ်ပေါ်တာတွေကဒီကလေးငယ်လေးတွေမှာဆိုလို့ရှိရင်ဘာတွေကောင်းစီလဲဆိုလို့ရှိရင်အရိုးတွေတန်မာကြီးထွားဖို့ရာအတွက်ကောင်းစီတယ်။နောက်ပြီးအရွယ်ရောက်တဲ့အခါမှာလည်းဒီအရိုးပါပြီးရောပေါ့နော်ကျိုးလွယ်တာမျိုးတွေမဖြစ်စေဖို့ရာအတွက်လည်းကာကွယ်ပေးနိုင်ပါတယ်ไลฟ์โปรไฟล์มาဆိုလို့ရှိရင်နောက်ထပ်ပါလာဒီက B1 လဲပါတယ်ဗောနော် B1 ဆိုတာကအဓိကအဖြစ်တော့အုံနောက်နဲ့အောင်ကျော်စနစ်အတွက်ဒီလိုအပ်တဲ့စွမ်းအင်တွေကိုပေးတယ်နောက်ပြီးအစာစားခြင်းစိတ်ကိုလည်း B1 ကဖြစ်ပေါ်စေတယ်ไลฟ์โปรไฟล์มา B2 လဲပါတယ်ဗောနော် B2 ကတော့သူကကိုအင်ဇိုင်းအနေနဲ့လှုပ်ဆောင်ပေးတယ်စွမ်းအင်တွေထုတ်လုပ်ဖို့ဗောနော်ကြီးထွားဖွံ့ဖြိုးဖို့ ਨੇ ဒီဆဲတွေရဲ့လှုပ်ဆောင်မှုတွေအတွက် B2 ကအရေးပါတယ်နောက်ထပ်ပါလာကကြတော့ B3 ပါတယ်ဗောနော် B3ဆိုတာကကြတော့ဒီကာရိုတင်တွေကိုဖြစ်ပေါ်စေပြီးတော့ဒီအရေးပြားရယ်ပေါ့နော်ခုခံအားစနစ်ကိုသူကအားကောင်းစေတယ်။ပြောမယ်ဆိုလို့ရှိရင်တော့ဒီအရေးပြားမှာပေါ့နော်ကောင်းကျိုးတွေဖြစ်ပေါ်စေတယ်။ Live Provide မှာအဲနောက်ထပ်ပါတာက B6 လည်းပါပါတယ်။ B6 ဆိုတာကဒီခန္ဓာကိုယ်ရယ်ပေါ့နော်ခုခံအားစနစ်နဲ့ဒီအုံနောက်ဖွံ့ဖြိုးဖို့ရာအတွက်မှာအရေးပါတယ်။ Serotonin နဲ့ Dopamine တွေဖြစ်ပေါ်ဖို့ရာအတွက်ရောနောက်ပြီးတော့ကြတော့ဒီသွေးနီဦးစဲတွေဖြစ်ပေါ်ဖို့ရာအတွက်လည်းအရေးပါပါတယ်အဲနောက်ပြီးတော့ကြတော့လေထုညဉ့်ညံ့မှုကနေလေကာကွယ်ပေးနိုင်ပါတယ်ပြီးတော့ဒီ live profile မှာဆိုလို့ရှိရင် B12 လဲပါတယ်ပေါ့နော် B12 ဆိုတာကတော့ဒီသွေးအားနဲ့အာရုံကြောစနစ်တွေဖွံ့ဖြိုးဖို့ရာအတွက်အရေးပါတယ်အဲနောက်ပြီးပါလာတွေကဗီတာမင် E လို့ဗီတာမင် C လို့ပေါ့နော်ဒါမျိုးတွေလည်းပါပါတယ်အဲ့ဒါတွေကတော့အလုံးသိတဲ့အတိုင်းပဲကိုခံအားကောင်းစေတယ်ဒီ free radical ရဲ့ဓာတ်တူးဖျက်ဆီးမှုကနေလေကာကွယ်ပေးနိုင်တယ်အဲနောက်ပြီးဗီတာမင် C ကဒီအယိုးနဲ့သဖုံတွေကိုလည်းကြံ့ခိုင်စေတယ်။ Live Probiome မှာဗီတာမင် A လည်းပါပါတယ်။ဗီတာမင် A ဆိုတာကဒီကိုခံအားကိုကောင်းမွန်စေတယ်။အမြင်အာရုံကိုပေါ့နော်ပုံမှန်ဖွံ့ဖြိုးဖို့ရာအတွက်ရောနောက်ပြီးတော့ဒီအယိုးတွေပရိုတီးန်တွေနောက်ပြီးခန္ဓာကိုယ်အတွက်ပေါ့နော်ကြီးထွားဟော်မုန်းတွေဖြစ်ပေါ်ဖို့ရာအတွက်လည်းအရေးပါပါတယ်။ပြီးတော့ဒီ Live Probiome မှာဗီတာမင် D တို့ Calcium တို့ Magnesium တို့လည်းပါပါတယ်။အဲ့ဒါတွေကတော့အယိုးတွေကိုကြီးထွားဖွံ့ဖြိုးဖို့ရာနဲ့ကြံ့ခိုင်တန်မာဖို့ရာအတွက်လိုအပ်တဲ့ဓာတ်တွေပဲဖြစ်ပါတယ်နောက်တစ်ခုကဇင်လည်းပါပါတယ်ဇင်ဆိုတော့ကြတော့ကိုခံအားကိုကောင်းမွန်စေပါတယ် live profile ကိုကလေးလေးတွေမှာဘလောက်တက်ရမလဲဆိုလို့ရှိရင်ဒီကလေးငယ်လေးတွေကနေလင်းနဲ့အတွင်းမှာဆိုလို့ရှိရင်လက်ဖက်ရည်စွန်းတဝက်ကိုပေါ့နော်ဒီနေ့တစ်ချိန်မှာအဲပြောရမယ်ဆိုလို့ရှိရင် 2.5 မီပေါ့နော်တစ်ချိန်တိုက်လို့ရပါတယ်လင်းနဲ့အထက်မှာဆိုလို့ရှိရင်တော့လက်ဖက်ရည်စွန်းတစ်စွန်းပေါ့နော်အဲကြတော့5မီဒီနေ့ကိုတစ်ချိန်တိုက်လို့ရပါတယ်အခုပြောသွားတာကတော့ live profile ကလေးအားစီအရေးမှာပါတယ်ဗီတာမင်နဲ့သတ္ထုဓာတ်တွေရဲ့အကြောင်းလေးတွေကိုတစ်ခုချင်းပြောပြပေးသွားပဲဖြစ်ပါတယ်။ကလေးအားစေးအရေးတွေနဲ့ပတ်သက်ပြီးတော့မေးထားကြတဲ့မိမိတွေအတွက်အခုဆိုလို့ရှိရင်ကလေးအားစေးတွေကိုတစ်ခုချင်းလေးပေါ့နော်ပြောပြပေးနေရပဲဖြစ်ပါတယ်။ဒါကြောင့်မိမိတွေလည်းရှင်းနေကြလိမ့်မယ်လို့ထင်ပါတယ်။အားလုံးလည်းကျန်းမာရှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ကြပါစေရှင်။